ထိုင်းနိုင်ငံဘန်ကောက်မြို့ရဲ့နာမည်ကြီး CN Paragon ဈေးဝယ်စင်တာမှာအသက်14နှစ်အရွယ်လူငယ်တဦးရဲ့ပြစ်ခတ်မှုကြောင့်တရုတ်နိုင်ငံသားတဦးနဲ့မြန်မာရွှေ့ပြောင်းလုပ်သားတဦးတို့တေဆုံးခဲ့ပြီးတော့5ဦးဒဏ်ရာရရှိခဲ့တယ်လို့ထိုင်းခြေစိုက်သတင်းဌာနတွေရဲ့ဖော်ပြချက်အရသိရပါဗျာ။အော်တိုဘလတ်3ရက်နေ့ညနေပိုင်းကဖြစ်ပွားခဲ့တဲ့အဲ့ဒီပြစ်ခတ်မှုအတွင်းမှာကနဦးရဲတပ်ဖွဲ့ဘက်က3ဦးတေဆုံးတယ်လို့တရှိထားပေမဲ့တေဆုံးသူ2ဦးသာရှိပြီးတော့2ဦးပြင်းထန်ဒဏ်ရာရရှိခဲ့တာပါ။ပြစ်ခတ်မှုအတွင်းမှာတရုတ်အမျိုးသမီးဟာအခင်းဖြစ်ပွားရာနေရာမှာပဲအသက်သေဆုံးခဲ့တာဖြစ်ပြီးရွှေ့ပြောင်းလုပ်သားဖြစ်တဲ့မြန်မာအမျိုးသမီးကတော့ဒဏ်ရာတွေကြောင့်ဆေးရုံရောက်ချိန်မှာအသက်သေဆုံးခဲ့ရတာဖြစ်ပါတယ်။ရဲတပ်ဖွဲ့ရဲ့သတင်းထုတ်ပြန်ချက်အရထိခိုက်ဒဏ်ရာရရှိသူ2ဦးကိုရဲတပ်ဖွဲ့အထွေထွေဆေးရုံကိုပို့ဆောင်ထားပြီး2ဦးကိုတော့ချူလာလောင်ကောင်းဆေးရုံနဲ့နောက်2ဦးကိုဟိုအာချီယူဆေးရုံကိုပို့ဆောင်ထားပါတယ်။ထိုင်းရဲတပ်ဖွဲ့ရဲ့ပြောကြားချက်အရဖမ်းဆီးရမိခဲ့တဲ့တနတ်သမားလူငယ်ဟာ CN Paragon ဈေးဝယ်စင်တာအနီးမှာရှိတဲ့ကျူရှင်ကျောင်းတစ်ခုရဲ့ကျောင်းသားတဦးဖြစ်တယ်လို့ကွန်ပျူတာတနတ်ပစ်ဂိမ်းကိုဆွဲလန်းနေသူဖြစ်တယ်လို့လည်းသိရပါဗျာ။တနတ်သမားကိုတော့ပထမဝန်ရဲစခန်းမှာဥပဒေကြောင်းအရစစ်ဆေးဖို့ဖမ်းဆီးထိန်သိမ်းထားတယ်လို့မိဘဖြစ်သူတွေဖြစ်တဲ့ပေါမောက်ခတွေကိုလည်းစခန်းထံကိုခေါ်ဆောင်ထားတယ်လို့ Bangkok Post သတင်းစာမှာဖော်ပြထားတာပါ။အသက်14နှစ်အရွယ်တနတ်သမားရဲ့နေအိမ်ကိုဝင်ရောက်ရှာဖွေရမှာတော့တနက်နေ့ဆက်ဆက်ပစ္စည်းမျိုးစုံအပြင်ကြီးစံကွန်တွေကြီးစံတွေကိုပါသိမ်းဆည်းရမိထားတယ်လို့ထိုင်းရဲတပ်ဖွဲ့ဘက်ကထုတ်ဖော်ပြောဆိုထားပါတယ်။ပြစ်ခတ်မှုအတွင်းမှာတည်ဆုံသွားနေတဲ့အသက်31နှစ်အရွယ်မြန်မာရွှေပြောင်းလုပ်သားမတ်မိုးမြင့်ဟာတထေးအားကိုရတဲ့သူဖြစ်ပြီးဘာသာစကား3မျိုးပြောတတ်ကအင်္ဂိုပတ်စံပုံမှန်ပို့နေတာကြောင့်သူ့ရဲ့မြန်မာနိုင်ငံဘက်ကမိဘတွေကိုတလမှဘတ်တောင်းပုံမှန်ထောက်ပံ့ပေးသွားမယ်လို့အလို့ရှင်တထေးကထိုင်းမီဒီယာတွေကိုအတည်ပြုပြောကြားထားပါတယ်။ကျွန်တော်အောင်မြတ်ပါဒီသတင်းကိုတော့ထိုင်းပြည်တွင်းမီဒီယာတွေကနေစူးစီးတင်ဆက်ပေးထားတာပါ။